ဘင်္ဂလားဒေ့ရှ်ကဒီလိုမျိုးစကားတွေကိုတရားလက်လွတ်တွေတန်တမန်ကျင့်ဝတ်တွေကြော်တယ်နိုင်ငံတထားတဲ့စီးမင်းစည်းကမ်းတွေကြော်ပြီးတော့ပါဇက်ကနေပေါက်လော့ပဲစားတွေပြောနေတာကိုမြန်မာအစိုးရအာဏာပိုင်တွေကဘာမှမပြောနိုင်ဘူးနိုင်ငံရေးဝန်ကြီးဌာနတုံ့ပြန်တာလည်းမတွေ့ရအောင်တုံ့ပြန်ထားကြောင်းလည်းမထုတ်ပြန်နိုင်ဘူးကျွန်တော်စဉ်းစားလို့မရတာကမြန်မာနိုင်ငံကနိုင်ငံရေးဝန်ကြီးဌာနကဘာအတွက်ဖွဲ့စည်းထားတာလဲအဲ့နိုင်ငံရေးဝန်ကြီးဌာနဘာအတွက်ဖွဲ့စည်းထားတာအလကားနိုင်ငံတော်ကကျွန်တော်တို့နိုင်ငံသားတွေရဲ့နိုင်ငံပိုင်ငွေတွေကိုပတ်စံပုံပေးပြီးတော့အဲ့ဒီကောင်တွေဘာလို့ပို့ထားတယ်ကျွန်တော်ဘာလို့ပို့ထားတာအဲ့နိုင်ငံရေးဝန်ကြီးနဲ့အဲ့ဒီညွန်မှုညွန်ချုပ်တွေအကုန်လုံးအဲ့ဒီရရှိတွေအကုန်လုံးကျွန်တော်ဘာအတွက်ထားတာလဲအဲ့ဝန်ကြီးဌာနအကုန်လုံးတိုင်းပြည်အတွက်ကနှုတ်နဲ့တော့ defend မလုပ်ပေးဘူးဆိုရင်ခင်ဗျားတို့နှုတ်နဲ့တော့ defend လုပ်ပေးဖို့ဆန္ဒမရှိဘူးဆိုရင်နေလားငါချာချာဆိုခင်ဗျားတို့အရင်ပြေးကြမယ်ကောင်စဉ်းစားစမ်းကျွန်တော်ရှက်တက်ကြဖို့ပြောတာအဲ့နိုင်ငံရေးဝန်ကြီးဌာနဖော်လို့ပြောတာရှက်တက်ကြဖို့ပြောတာနှုတ်နဲ့တော့ခင်ဗျားတို့ကကောင်တာမလုပ်နိုင်ဘူးဆိုရင်ခင်ဗျားဘာနဲ့လုပ်ကြမလဲတကယ်တော့နေလားငါချာဆိုခင်ဗျားတို့ပြေးမှာလားနည်းနည်းတော့ခင်ဗျားတို့ရဲ့တိုင်းပြည်ချစ်စိတ်လေးကရှက်ဖို့တော့ကောင်းနေပြီဗျာနည်းနည်းတော့ရှက်တက်တဲ့စိတ်လေးရှိတတ်ဖို့လိုတယ်ရှက်တက်တဲ့စိတ်ရှိဖို့လိုတယ်ကျွန်တော်ရှက်ကြောလေးတွေပြတ်နေကြတာကျွန်တော်မသိဘူးအဲ့နိုင်ငံရေးဝန်ကြီးဌာနဟုတ်နိုင်ငံသားစားကနိုင်ငံတော်ကြီးကတွေခင်ဗျားတို့မှာရှက်တက်တဲ့စိတ်ကိုရှိကြရလားအဲ့တော့နိုင်ငံတော်ကြီးကတွေနဲ့လေရှက်ကြောလေးတွေရှက်ကြောလေးပြတ်နေတယ်ပြန်ဆက်ကြဖို့လိုတယ်နော်ရှက်တက်ကြဖို့လည်းလိုတယ်ငါတို့နိုင်ငံကြီးကြီးလိုက်ကြတာငါလည်းမခံနိုင်အဲ့တော့ဒီလူတွေဘာအတွက်များဒီတိုင်းပြည်တာဝန်ဝင်ကြီးဆိုတဲ့တာဝန်ညွန်မှုညွန်ချုပ်တာဝန်တွေထမ်းဆောင်နေကြတယ်ကျွန်တော်မသိဘူးဒီလိုဘာလို့ထမ်းဆောင်နေကြလဲဒီလိုတွေဘာအတွက်များနိုင်ငံလာတာတွေလိန်ယူနေကြတာလားဒီလိုကျွန်တော်မေးချင်တော့တယ်တကယ်ပါကျွန်တော်တော့ပွင့်လင်းပြောရရင်တော့ကျွန်တော်တို့ဒီလူတွေရဲ့စိတ်နေစိတ်ထားတွေကိုကျွန်တော်အံ့အားသင့်နေတယ်တော်တော်အံ့အားသင့်နေနော်ဒါတစ်ချက်နိုင်ငံတော်အကြီးအကဲတွေနာဆာကဥက္ကဋ္ဌအပါဝင်ကြီးကဲတွေစိတ်နေစိတ်ထားကိုလည်းကျွန်တော်တခါတခါအံ့အားသင့်တယ်ကျွန်တော်အခုတော့လည်းကျွန်တော်တို့10တင်းလုပ်ငန်းတွေဥစပြီးလုပ်နေပါတယ်